မင်္ဂလာပါမင်္ဂလာပါရှင်ဒီနေ့စတေမလာစတရက်နေ့မှာထွက်ရှိလာတဲ့သတင်းစာရေးဇာနယ်ရေးကနေပြီးတော့ကောင်းတဲ့ရသတင်းတွေကိုထုတ်လုပ်တင်ဆက်ပေးသွားမှာပါဒီစီဇန်ကိုတော့ကျွန်မခိုင်ပန်းနေတဲ့အတူကျွန်မတူတူအောင်တို့ကတင်ဆက်ဖတ်ကြပေးသွားမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါမကြီးခေါင်းစဉ်တွေလည်းရောက်နေပြီဆိုတော့ဒီနေ့အတွက်ကတော့ဘာခေါင်းစဉ်တွေရွေးချယ်ထားသည်လဲမသိဘူ
ဆိုတဲ့သတင်းလေးရယ်70မှာပါတယ်မဲတော်တိုက်ပွဲများကြောင်းနဲ့စစ်ဘေးရှောင်သူ400ကျော်ရှိတာဆိုတဲ့သတင်းလေးရယ်ဖြစ်ပါတယ်ညီမကြီးဟုတ်ကဲ့ရှင်ခေါင်းစဉ်ညာရေးတော့ဆွန်လင်းပါတော့တွေ့ရရယ်နော်ဟုတ်ပါတယ်နောက်ထပ်အိဒအပေါ်နေရာတော့ညီမကဒီ daily level နဲ့အိဒအပေါ်လေးကိုပဲဖက်ပြကြမှာရယ်ဒါကတော့ဆက်မျက်နှာလေးမှာပါတဲ့အိဒအပေါ်ပေါ့နော်မြေဆုံစင်မှန်ဂိမ်းနဲ့တိုင်းရင်းသားပြည်သူတွေရဲ့ဆန္ဒအမှန်ဆိုပြီးတော့ကောင်းစစ်တင်ထားပါတယ်။မြေဆုံဒေသဆိုရင်လည်းကချင်တိုင်းရင်းသားတွေရဲ့တမိုင်းဝင်ဒေသဖြစ်တဲ့ဆိုပြီးတော့အပါဝင်အချက်၅ချက်ကိုထုတ်ပြန်ကြတဲ့စောင်းကိုထုတ်ပြန်ခဲ့တာပါ။ဒီမြေဆုံစင်မှန်ဂိမ်းကြောင့်ပြောင်းရွှေ့ခဲ့ရတဲ့ကြီးရွာ၅ရွာကဒေသခံတွေကသတင်းစာရှင်တွေပဲပြုလုပ်ပြီးတော့ဒီထုတ်ပြန်ချက်ကိုထုတ်ပြန်ခဲ့ရလဲဖြစ်ပါတယ်။ဒီထုတ်ပြန်ချက်မှာဘာတွေပါလဲဆိုတော့မြေဆုံဒေသဆိုရင်လည်းကချင်တိုင်းရင်းသားတွေရဲ့တမိုင်းဝင်ဒေသဖြစ်တဲ့မေကမနိကမြေဆုံစီမံကိန်းလုံးဝဖျက်သိမ်းရေးအတွက်တပြည်သူအားလုံးနဲ့လက်တွဲကပူးပေါင်းဆောင်ရွက်သွားမည်ဖြစ်ကြောင်းနဲ့မြေဆုံစီမံကိန်းတဝိုက်မှာရှိတဲ့ဒေသခံတွေရဲ့မူလနေရပ်တွေပြန်လည်တည်ထောင်ရေးပိုင်ဆိုင်ရေးတို့ကိုစူးစမ်းသွားမည်ဖြစ်တဲ့မြေဆုံစီမံကိန်းရသက်ပိုင်ရဆိုင်ရန်ဆိုးရအဆက်ဆက်တို့တိုက်တွန်းသွားမည်ဖြစ်ကြောင်းနဲ့ဒေသခံပြည်သူတွေရဲ့သဘောဆန္ဒမပါဘဲနဲ့ပွင့်လင်းမြင်သာမှုမရှိတဲ့ဘဲစီမံကိန်းကိုမဆိုလက်ခံမှာမဟုတ်ဘူးဆိုပြီးတော့ဒီထုတ်ပြန်ချက်ထဲမှာအချက်၅ချက်အနေနဲ့သူတို့ထုတ်ပြန်ထားတာကိုတွေ့ရပါရဲ့ရှင်ဒါကစက်တင်ဘာလ9ရက်နေ့ကပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာပေါ့နော်။ဒီသတင်းစာရှင်းလင်းပွဲမှာမြစ်စုံရဲ့တန်ဖဲရွှေပါ၊ကဒံပါ၊တွန်ပန်၊လက်ဖဲစတဲ့ကြီးရွာတွေကတဲ့အောင်မြင်သာကြီးရွာနဲ့မလိယံကြီးရွာတို့ပြောင်းရွှေ့နေထိုင်သူတွေကသူတို့ရဲ့အခက်အခဲတွေကိုသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာဖြစ်ပါတယ်။မြစ်စုံစီမံကိန်းကြောင့်လည်းပြောင်းရွှေ့ရမယ့်ရွာတွေဟာဆိုရင်အလုံးပေါင်းစုပေါင်း49ရွာရှိပါတယ်။အိမ်အောင်စုဟာဆိုရင်1904စုရှိပြီးလူဦးရေ1000ကျော်ဟာဆိုရင်နဲ့လက်ရှိမှာတဲ့မြစ်စုံတန်ဖဲရွှေပါ၊ကဒံပါတွန်ပန်နဲ့လက်ဖက်ဆောက်တဲ့ကြီးရွာတွေများမှာပေါ့နော်။အောင်မြင်သာကြီးရွာနဲ့မလိယံကြီးရွာကိုပြောင်းရွှေ့နေထိုင်နေကြရပါတယ်။အောင်မြင်သာကြီးရွာမှာဆိုရင်လည်းအိမ်အောင်စုက318စုလူရွာဆိုရင် 2000 ကျော်ရှိပြီးတော့ပေါ့နော်။မလိယံကြီးရွာမှာတော့အိမ်အောင်စု120နဲ့လူရွာ900ကျော်ရှိပြီးတော့အများစုကတော့ဝန်ဆောင်ရှာဖွေရန်အခက်အခဲတွေ့နေပါရဲ့တဲ့။ ARI မြစ်စုံမြင့်ညာမြေဝမ်းရေအားလျှပ်စစ်စီမံကိန်းတွေကိုလေးလာစစ်ဆေးသုံးသပ်ရေးကော်မရှင်ကိုတဲ့အဖွဲ့ဝင်20နဲ့ပြီးခဲ့တဲ့ဩဂလ12ရက်နေ့ကဖွဲ့စည်းခဲ့ပါတယ်။ကော်မရှင်ဥက္ကဋ္ဌအဖြစ်နဲ့ပြည်သူ့လွှတ်တော်ဒုတိယဥက္ကဋ္ဌဦးတီခွန်မြတ်ကိုခန့်အပ်ထားတယ်။ဒီကော်မရှင်ဖွဲ့စည်းပြီးရပိုင်းကြာမှာပဲမြန်မာ့အတိုင်းပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကတရုတ်နိုင်ငံကိုချစ်ချည်ရေးခီးသွားရောက်ခဲ့တဲ့ခီးစဉ်တွင်တရုတ်ဝန်ကြီးနဲ့တွေ့ဆုံရမှာမြစ်ဆုံကိစ္စကိုလည်းထည့်သွင်းဆွေးနွေးခဲ့ကြရဲဆိုပြီးတော့သတင်းထုတ်ပြန်ချက်တွေအများသိရပါရဲ့တဲ့။ဒါကအစိုးရတက်လက်ထက်ရတရာတွင်မှာပေါ့နော်။ဆောင်ရွက်တိုင်းနဲ့ပတ်သက်ပြီးတော့တဲ့ပြီးခဲ့တဲ့ဩဂလ30ရက်နေ့ကနေပြီးတော့မှသတင်းစာရှင်းလင်းပွဲတစ်ခုပြုလုပ်တဲ့အခါမှာတော့မြစ်ဆုံစီမံကိန်းရစိမ်းထားချိန်ကနေပြီးတော့လက်ရှိအချိန်ထိစာချုပ်နဲ့ပတ်သက်ပြီးတော့ပြန်လည်စီစစ်ခြင်းအကြံပေးခြင်းတို့ကိုပြုလုပ်ခြင်းမရှိရသေးဘူးဆိုပြီးတော့တောင်းရှိသူတူကလည်းမီဒီယာရဲ့မျက်မြင်ချက်ကိုပြန်လည်ဖြေကြားထားတာတွေ့ရပါတယ်။ထို့အတူတဲ့ ARI မြစ်ဆုံရေကတ္တာစီမံကိန်းစုံစမ်းရေးကော်မတီအားပြည်သူ့ရဲ့ဆန္ဒမှန်ဖော်ထုတ်ရန်ကချင်မျိုးသားကွန်ကရစ်ပါတီကတိုက်တွန်းချက်တစ်ဆောင်ကိုလည်းဩဂလတွင်ကထုတ်ပြန်ထားတာကိုတွေ့ရပါတယ်ရှင်။တွေ့ဖြစ်ပါရွေးတဲ့ကချင်တိုင်းရင်းသားတို့ရဲ့တမိုင်းဝင်ဒေသတစ်ခုဖြစ်သလိုမြန်မာနိုင်ငံရဲ့အသက်သွေးကြောဖြစ်နေတဲ့ ARI မြစ်ရဲ့မြစ်ဆုံဒေသစီမံကိန်းနဲ့ပတ်သက်ပြီးတော့တိုင်းဒေသပြည်သူလူထုတည်အလုံးရဲ့သဘောထားစံတာကိုအလေးထားတင်နေဆိုပြီးတော့ဒါ Daily 11ကနေပြီးအိဒါအပေါ်အနေနဲ့ရေးသားထားတာဖြစ်ပါတယ်။ဟုတ်ကဲ့ဒါတော့မြစ်ဆုံစီမံကိန်းနဲ့ပတ်သက်ပြီးတော့ဒါတော့ဖော်ပြထားပါဟုတ်ကဲ့မအားတော့သတင်းလေးရွေးချယ်ထားတော့7 Day မှာပါတဲ့သတင်းလေးပါပဲ။အေယကူပြပစေလို့ခွင့်နိုင်ငံအကြီးအကဲအစဉ်စဉ်ဆုံးဖြတ်ချက်ပေါ်မူတည်ဆူဆူဆိုတဲ့သတင်းလေးပါပဲ။လွန်ခဲ့တဲ့2နှစ်ကလေးကရပ်ဆိုင်ထားတဲ့ပြည်ပသို့အေယကူစေလွတ်မှုကိုတရားဝင်ပြန်လည်ပို့ဆောင်ခွင့်နဲ့ပတ်သက်ရေးဝင်ကြီးဌာနဤသဘောထားတစ်ခုတည်းဖြင့်ဆုံးဖြတ်ရမရကြောင်းအလုံသမားလူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အေယဝင်ကြီးဌာနအမြဲတမ်းအတွင်းဝင်ဦးမျိုးအောင်ကပြောကြားခဲ့တာပါ။လက်ရှိချိန်ထိတဲ့မတရားဝင်ရောက်အလုတ်ကင်မှုများရှိနေခြင်းကြောင့်အလုတ်ကင်ခွင့်ရရရှိစေရေးနှင့်စနစ်တကျပို့ဆောင်ရေးအတွက်ပြန်လည်စဉ်းစားသင့်တော်လဲရင်းကိစ္စသည်တဲ့နိုင်ငံအကြီးအကဲအစဉ်စီဆုံးဖြတ်ချက်ပေါ်မူတည်နေဟုဆိုပြီးတော့ဒါရေးသားပေါ်ပြထားပါတော့။လှုပ်ရှင်တဲ့သူတွေရဲ့ဘဝရှင်တဲ့အတွက်စဉ်းစားရမယ့်အပိုင်းတွေရှိပြီတဲ့။ဒါပေမဲ့ဒီကိစ္စကလည်းဝင်ကြီးဌာနတစ်ခုတည်းနဲ့ဆုံးဖြတ်လို့မရပါဘူးတဲ့။တာဝန်ရှိသူအစဉ်စဉ်စဉ်းစားမယ့်ကိစ္စဖြစ်နေပါတယ်လို့လည်းဒါဦးမျိုးအောင်ပြောကြားထားတာပါ။ရင်းလုပ်ငန်းတည်တဲ့တလောက်ကိုပြည်ပသို့အင်ကူလှုပ်သားစေလွတ်မှုတည်တဲ့တိုင်းပြည်ဂုံတိတ်ကကြာဆင်းသည့်ခု
We by Munya, she like Pigetti, Soya letter car, they are, yes, I see get a barret. Yellow and the dead la dola lea mangaya to Yashi. Pidin doing a Yashi the wing with her Yasa Talone de who. Diba look and shark way long and shint to Uga Pioja Tabare. A soya lula quin bedong are, Diba march, nor lower loga, soya got it. I paid a sobido, we by net. Poor Ari Shadwara, Maloja, who so in it, Nizin Lulu, Kodan is a Yaji bed. Ere Taji lie in it. Toyo Loka in the Naji Shinni, the Surau, Toyare, Tavi met the Yawim Hode Kamaro, through the Lonzo Moon, Netwasi, the Ulakama Pioja Taraba. A soya de letter doing a soba angu, Lodamia Piane, say, look in a patabi. Some pia chat, some pia chat, Jim Shito, lady. Deepan Nagam Yadu, the Yamu, and Toya a Loka in the Ayagu, Lodamia. The Yawi, a Tauta Yashi, a Losa, baby, a Sizimia, Satin, the Ulatima Pioja Taraba. Tiamuin, Ayagu, Lodamia, Pier Singapore, Tain Nagamado, and Yazon Toya Loka in Nijabi. Tiamuin, Loka in Nidu, don't know Joe, she night out. A load of Malu and Moody Jay in Nipidu, and when Zitanaga come and tabare. Taro ain't good, Gibasi looking at Pata Birobano, da, Lodama, when Zitana Kuria, Sopia by women she went, Nanga, a sense or Nanga, a jig, sensing on it, da, Tawin, you chasing, Pia, Mesurian, and Pata Viji, da, Taravanui. Okay, okay. Not a drink cooling on your daily 11 year bona, drink to cook for Yatima, Taro, Samina Lima by a drinky babe. Jumping by Yoshi near Kling, a pina tinjago and Piba Yashibo, Nilan Tonto in it, some Mesura season new soon we as well. Jumping my yashi near cling area, pinna than jacquin, piwa yashi se a dread. Nilan don't do it, some yam at season ago, so nearly as she is, so be your jumping bab mula and pinna season and a dia barre. Nilan don't do it, some yam suni yamare. Jumping bab mula and pinna, jang da jang duri and net, a jang damp man duri dread, last in top paying a season. Jumping bab mula and pinna day on the jang da jang duri, mi barre, dread munet chuma, days on which he season at it. Jumping Mamula and Pinai Pison Way, a lady, Tatan the Yoni to the Dre, Muzami Bari, Tashi Biro, Bambo Bemet season, so be up, but not the Devin Lucia Samuel and Sunin as we go up your tabare. Tagaro, the jumping barima, Bonapina Tinzani, a lady, Pinatin Jacqueline, Yashi Botago, through any Biota season tara, Bonanilla don't do any through the night season tire upon Matau, but that be to Piota, let's you are a little papia bivame. Jumping by young near Kalidu, a jumping about Mulla and Pinai season at Chaser Tanaya, Jounty may out Pinna Piso on the Unine Bore. Nila to the next seven summer and both season swimming with Piloni by it. Jumping by Mulla and Pinai season, my jumped man at the Rigo, the Lang Hard on Nogo, Unasquare, Lucian, Yuri, and a top and painted a season in a she by it. Kilopons and Mugo, jumping by Mulla and Pinai season at seven summer pain and Bugle swimming by it. Jumping Mamula and Pinay, the young near Kalidu, Johnny Mabo to a Kale, Mibaria, see why necessary by it. Tata, Mibari go let this angle chip you out, then we went along and we go look and see in a Kalidia Pinayigo, the Patalangani, your bamboo with the piece in my barret. We are a four star appearance season got a Kalidigo Lucian in it, diet system season pip by it. Lucian in air, let go top on a Kalego, Tishiguyama Pipio, tie a top on a net season, ma. Tata, this season in a Kalidia Pinay piece on thing you never go swinging in it, so be your. Jumping by Mulla and Pinai season, my daughter didn't you got your hair up your party? Tea season never the beer, but not doing it. Though what the sign up was in a swimming movie, if you don't need a clay, yeah, sub your things are going out, like clay me by you, but not days are ching with delay, top and be Thomas with your hair by shit. Jumping yay, but not jumping yay in a better video, I get up for your tower. My notable you said I had the rainy arrow voice, my body, the rainy baby. Okay. Low aga, see me and the dread, and ye may sit down to a cut jones with the rainy baby. မကွေးတိုင်းဒေသကြီးရဲ့ရင်းနှီးချောင်းမြို့နယ်တွင်လောအားကဈေးကြီးမြင့်လာသည့်အတွက်ပင်ထောင်မြေပဲစိုက်တောင်သူအခက်ခဲတွင်တုံ့တင်နေရကြောင်းရင်းမြို့နယ်ရှိတဲ့ချောင်းဆောင်ကြီးရတွင်တောင်သူအချို့ကပြောကြားခဲ့ပါတယ်တဲ့ပင်ထောင်မြေပဲတွေကတဲ့အထွတ်သိပ်ကောင်းတာဒါပေမဲ့ဈေးကတဲ့မကောင်းတဲ့အထဲတဲ့လောအားကတွေကတဲ့မတန်တဆတောင်းလို့တော့ပင်ထောင်မြေပဲခင်းတွေကတဲ့လုံသားမခနိုင်ကြဘူးတဲ့ဒါက
ဒီနေ့ရောင်းဝယ်ပွဲရုံများထံမှာတည်ရသည်တဲ့မြေပဲရောင်းပြီးတာနဲ့တောင်းစိဘောရာကြီးနှွေတုံးကအငှားထိုးခိုင်းထားတဲ့ထွန်စက်ခါနဲ့အတုံးစီတဲ့အကျွေးတွေကိုဆက်ရမယ်လို့ကတိပေးထားတော့အခုမလွယ်ဘူးဟုဝယ်ရုံကုန်းကြေးရွာမှာတောင်းသူဦးစမ်းမြင့်အောင်ကဆိုသည်တဲ့ မြေပဲပြင်းနှုတ်ခသည်တဲ့လှုပ်သားတအူးအတွက်တနေ့ကုန်ကြစေမှာ9500ပေးရပြီတဲ့မြေပဲစုခတည်င်းလင်းနဲ့ကြက်1200မှ1500အတွင်းရှိကြောင်းမိမိတို့ဒေသအတွင်းရှိရာမြင့်များတွင်တဲ့ကျယ်ပြန့်သည့်အတွက်တဲ့လှုပ်အားကအတွက်များစွာရင်းနှီးကြထားကြောင်းနဲ့အဆိုပါမျိုးနယ်
အင်းတော့ကြည့်ရမှာဒေတာကန်တောင်သူတူကရှင်းပြပြောဆိုခဲ့ပါတယ်တဲ့မကွေးတိုင်းဒေတာကြီးအတွင်းရှိတဲ့တောင်သူလက်သမားများသည်တဲ့တင်းထန်စေနှုံကြစင်းနေသည့်အတွက်တင်းထန်စေနှုံကြစင်းနေသည့်ဌာန်ကိုလည်းပြင်းထန်စွာတဲ့ရင်ဆိုင်နေရပြီးတစ်ဖက်ကလည်းတဲ့လုံအားကဈေးကအဆမတန်မြင့်တက်နေကြောင်းမိုးဥကာလာတွင်တဲ့ရှားလုံငန်းရှားလုံငန်းတဲ့သူတဲ့မြုပ်နှံထားရသည့်ထွန်ရက်ခမျိုးစေ့ဘူးမြေဩဇာ
ောကြားထားပါတယ်ဒါတော့လောအားကတွေအရန်ဈေးတက်လာတဲ့အတွက်ပေါ့နော်မြေပဲဆိုင်တောင်သူတွေအခက်ခဲကြုံတွေ့ရတဲ့ပတ်သက်ပြီးဒါရေးသားဖော်ပြထားပါညီမဟုတ်ကဲ့ပါရှင်သတင်းလေးရလဲစုံစုံလင်းတွေ့ရတယ်ပေါ့နော်ဟုတ်ကဲ့ရှင်နောက်ဆုံးကတော့ကတ်တွန်းဖတ်ပြတဲ့အစီအစဉ်မှာဒီအစီအစဉ်မှာကတော့ဒီဆန်တော်ကြီးမှာပါတဲ့ကတ်တွန်းတွေကိုရွေးထားပါတယ်ဒီမှာသူပြောထားတာပေါ့နော်လူကြီးနှစ်ယောက်ပြောထားတယ်တယောက်ကဘာပြောလဲဆိုတော့မြစ်စစ်တားပေးလုပ်ငန်းကိုတဲ့ကုမ္ပဏီကတာဝန်ယူလိုက်တော့တိတိတကျလုပ်တယ်ဆိုပြီးပြောထားတယ်အဲ့နောက်တစ်ယောက်ကဘာလဲဆိုတော့မီးမမှန်လာဖို့လားဆိုတော့နောက်တစ်ယောက်ကဘာပြန်ပြောလဲဆိုတော့မီတာကကောက်တာတဲ့ဒဏ်ငွေရိုက်တာမီးဖြစ်တဲ့နေရာမှာတော့သူကတော်တော်တိကျတယ်ဆိုပြီးပြောထားတာပါဒါကိုကော်မှုဖိုးကြော်ကနေပြီးတော့တရုတ်ဖော်ထားတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဒီလျှက်စစ်ကုမ္ပဏီကိုအစိုးရကနေပြီးလွှဲပြောင်းပေးပြီးနောက်ပိုင်းမှာဒီပေါ့နော်သူမီးမမှန်လာမလာတော့မသိဘူးဒဏ်ငွေပိုင်းရိုက်တာတော့တော်တော်တိကျလှုပ်ဆောင်နေရတွေ့ရရဲ့ရှင်ဟုတ်ကဲ့ဟုတ်ကဲ့ပါဒီကတ်တွန်းလေးနဲ့ပဲမီထွက်ရှိလာတဲ့သတင်းစာရေးချန်နယ်ရနေပြီးကောင်းတို့ရာသတင်းတွေကိုထုံးထုတ်တင်ဆက်ပေးတယ်သတင်းစာဘောကဖတ်ဆင်များစီစဉ်ကိုဒီမှာပဲရန်နာမှာဖြစ်ပါတယ် TVB ကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်